ဖတ်တဲ့ Only Filipino ရဲ့မပြီးဆုံးသေးတဲ့ game 2ပွဲစဉ်တွေပြောအလုံးကြိုဆိုလိုက်ပါတယ်ဆိုတော့ first win first ban ကိုလည်း echo ရထားနေပဲဒီဘက်မှာတော့ long yi ba ban ွားပြီเนาะ long yi ban နဲ့ကျော်တဲ့ဘက်မှာ marsha ban နဲ့ framis ban လာတယ်ဆိုတော့ဘက်မှာလည်း minoro တွေ angela တွေမဲ့တရားတွေမပြီးတော့ first pick က nolan ပစ်သွားတယ်အရန်ကြီးတော့ကြိုက်လားဆိုတော့အရန်ကြီးတော့တိတ်မကြိုက်ဘူး kd သီးအနေနဲ့ကင်ပြမယ်ဆိုတော့တစ်ချက်တော့ကြည့်ရမှာပဲ bro nolan အဲ့လောက်ကြီးဒီကျွန်တော်အစိမ့်ထဲမှာ strong တယ်လို့မခံစားဘူး join လောက်ဆိုတော့မဆိုကင်းကောင် join ခိုင်မှာဒါမှမဟုတ်ဘာစီယာလောက်လေးပဲယူယူလိုက်ဘာစီယာတို့ fred win တို့ fred win ကြိုက်တယ်ဒီပွဲနတန် fred win ဒါမှမဟုတ်လေအားလို့ကကျွန်တော် 100% win rate owner philippines မှာ owner philippines မှာ scara ကလည်းအားလို့ကောင်းတယ်ကျင်းလဲအားလို့ကောင်းတယ်ဆိုအားလို့အားလို့အခုကျွန်တော်ယူအခုယူမဲ့နှကောင်ထဲမှာအားလို့တကောင်ပါလေပေါအောင်ပါလိမ့်မယ်ဘရန်နဲ့အားလို့ချောပဇာနာလို့ပြောလိုက်တာအားလို့လို့ပြောလိုက်တာမဟုတ်ဟုတ်တယ်ကျွန်တော်ကြားလိုက်တယ်တော့ဘယ်လဲကြားရတယ်မလားကိုကပဇာနာလို့ပြောလိုက်တာကြားလိုက်တယ်ကဲဆိုတော့ဒီမှာနှကောင်ပြန်ယူရမယ်ဆိုတော့ဘာရေးချဲ့သွားမလဲအားလို့နဲ့အဲ့ပြတာရတယ်။တိုင်းထားမထားဘူး။နတန်နဲ့အားလုံးနဲ့နော်။ Only Philippines ဟီးရိုးတွေအကုန်ယူသွားတာ။ Okay. Oh my god. Why? တူးစီးမယ်လေဒါရဲ့။ဟာ။ဖန်နေနဲ့ပြန်ချပြမှာတဲ့ဟမ်။တူးစီးမယ်လေဒါရဲ့။တူးစီးမယ်လေ။ Risk on များရတော့ဗလား။ Risk on များတယ်ဒါရဲ့။ဒါပေါ့။ဖန်နီတကင်းကောင်ဖန်နီဒါပေမဲ့ကြည့်တော့ကြည့်ရမှာမအဆက်စင်းနေကျွန်တော်တွေတက်မလားတန့်ဂျန်ကလာရေပဲမြင်လာတာဆိုတော့လေဆက်စင်းဂျန်ကလာလေးနဲ့ကျွန်တော်တွေပွဲထွက်လာဆိုတော့လေကြည့်ပြောပါတယ်တော့ကေရာလေးပဲစိတ်ဝင်စားတယ် bro ကေရာလေးပဲစိတ်ဝင်စားတယ်ညီတို့တွေဗလန်တီနာတဲ့အားလုံးတော့ယူလိုက်ရမှာအားလုံးဆိုရင်နိုလန်ထုတ်လို့ရပြီဒီလားဒီချိန်ကဟောဒါကြီးမှန်တယ်ဘာလို့ကြားပါတယ်အခု draft ကအဲ့လိုနိုလန်ပစ်တရတော့ဖေးတာများပုံမှန် UK မှာရတာတွေဘာတွေ ਨੇ เนาะအာလီယန် UK ပိုင်းကရရင်တော့အဆင်ပြေသွားတတ်ပြန်မယ်မှန်နေတိုင်ကဲမတော်နောက်ဆုံး last pan ခရီးတာကောင်ဘန်မိတိုင်းနေမယ်ဒီဘက်မှာလေအကူနောက်ဆုံး last ban တော့ထပ်တော့ပြအောင်လေ။ကဲဆိုရင်မှာတော့ကျွန်တော်တို့နောက်ဆုံး last ban နေရောအကူအနေနဲ့ရောစဉ်းစားနေတယ်သူတို့ဘာလုပ်ရင်ကောင်းမလဲပေါ့နော်။ Curry okay Curry ban ွားတယ်။ Kera Curry ban ွားတယ်။ Kera Curry ban ွားတိုင်းနတန်ကိုဘာနဲ့ထုတ်မလဲ Herrick ။နော်တိုင်း Herrick ဟုတ်တယ်။ကဲ4 bit ဘာရင်ထုတ်မလဲတန်းရင်ထုတ်မလားကိုလေးရင်ပြမလား Okay တန်းမရင်ပြလိုက်တယ်တိုက်ခရယ် Okay စိုးတော့မစိုးပါဘူးเนาะဒီဘက် Nolan ဒီဘာတွေအင်မြူမပါတော့တာပါညာနဲ့ညာတိုက်ခရယ်နဲ့တော့ဖမ်းကြီးမယ်ဘုံเนาะကဲဆိုတော့နှစ်ကောင်လုံးပြန်ပြတော့မှာဆိုတော့ Echo ဘာထုတ်မလဲလူတွေနဲ့မင်းနဲ့တန့်အားလုံးလည်းတန့်ဖြစ်သွားနိုင်ပါတယ်။ဟိုကဖန်နီဘိုင်နဲ့ဆိုတော့ဆိုအော့ဖ်လိန်းတကောင်တော့ထပ်ထုတ်မလား။ကဲဆိုအဲ့မှာတော့ကျွန်တော်တွေအဲဦးနဲ့ဒိုင်ဂရီရဘာညာထပ်ထုတ်လိုက်တယ်။နိုလန်ထိမ်းဖို့တော့ implosion မိသွားမယ်ဆိုတော့ my purify နဲ့တော့ဆော့အောင်မှာပဲ။ဟိုကဘန်နီကျူတီကနတန်ဖန်နီကောက်တာဘာညာလည်းခံအောင်မှာဆိုတော့ဒိုင်ဒီကောင်ကြီးဆေးဖြစ်ပါမလား။နော်နော်နဲ့ဆက်လို့ရှိရတယ်။ဒီစည်းဘေးတွေကမြောင်းလိုက်တာ။နော်နိုင်ပြလိုက်တော့လေနော်ဖန်နီကကော့အခတ်သွားပြန်ပြီ။တောင်ချတာနဲ့ရူဘီစတန်တာနဲ့တောင်ဖောင်ပါညာနဲ့တော့ကေရာဂိုးလိန်တိုင်းဟဲရစ်ပဲတိုင်းဖန်နီကလွယ်တော့မလွယ်ဘူး။တိုင်းဟဲရစ်ပဲပြောလိုက်မယ်တိုင်းဟဲရစ်ဟဲရစ်နော်ဘလဲဟဲရစ်မင်းလေးပဲယူနေမကောင်းတာတော့ရောဂျာကောင်းနေတယ်အဲ့ဒါလည်းမိုက်တယ်ပျူရီဖိုင်းနဲ့ဆော့လို့ရတယ်အေးရောဂျာကြီးကငါဘာလို့မန်စမန်ရိုးထဲမှာထည့်မထားမှန်းမသိဘူးဒီလား
ရေပေါ်တော့ဒါပေမဲ့ဟိုကအားလို့ ruby ရင်တော့ကော့ခတ်မှာဟုတ်တယ် purify ရှိမယ် purify နဲ့ဆောင်ရမှာလေဒီပွဲပြီးပြီးရင်လည်းဖန်နီပေးမဲ့ကောင်တွေရှိတယ်တွေးရောအောင်ဖန်နီပေးမှာ blast ကျဲကြတာနဲ့ tiger implosion ဖန်နီကေးပဲဘာညာနဲ့လဲတွေးလျှော့ပေးလို့ရသေး Roger ကော့တာဒီပွဲဆင်ပြေမှာပါကဲတိုက်လို့ပေါ့ပါလေပဲ 2D လေးပဲမကောင်းလားမလန် everybody happy ဘုံလုံးပျော်အောင်လို့ဟုတ်တယ် 2D 2D မဟုတ်လည်းမရတော့ဘူးလေအကုန်ဝင် okay okay တိုင်းညတော့မသေးကြတော့လုံးလုံးအောင်ပေါ့ပါပြီပေါ့အဲ့ပြောပါလေ inverter လို့တော့Let's go, let's go. Let's go. ဒါနဲ့မှ၄ရက်ရှိရကောင်းလေ။နားစိတ်ကြိုက်နား။ပြီးတော့ NBA Indo ပြန်စပြီးသားကြီး။ကျွန်တော်ပြောတာရင် back တာကန်လိုက်တော့ညီကိုလို့ရတယ်။ကျွန်တော်ဒီဘက် air ကိုကြိုက်တယ်ညီကိုကြီး။ air ကိုလေးကြိုက်တယ်ဒီဘက် air ကို Nolan လေးနဲ့ so แกเนาะจ้ะปวยเลยก็ซะไปแล้วเนาะเกมนัมเบอร์2โอนิฟิลิปปินส์ versus เอโก้รู้เยบัสออฟ3ซีรีส์ป่ะกูรอเดี๋ยว1ซีเนี่ยဖြတ်ခံတာတော့ဆိုเอโก้เนี่ยအမီပြန်လိုက်လာနိုင်မလားကင်းကောင်ရဲ့ fan တွေလေးလည်းတခြားတော့ကြည့်ရမယ်ဘယ်လောက်ထိအလုပ်ဖြစ်မလဲပေါ့เนาะกูรอเดี๋ยวသူ့အနေနဲ့ blue bet တွေပါရစတာမြန်နေပြီး rubber ပါ냐ပြန်စတိုက်ရဲအနေနဲ့ဒီဘက်မှာတော့ blue bet လေးတော့တွားပြီးတော့နောက်တော့နောက်ထားလေးလည်းတွေ့ရတယ်ဆိုတော့အပြင်တော့ဆွဲတော့ထုတ်လိုက်တယ်ဆိုမှလည်းပါတော့ပါမလာခဲ့ဘူး scarer တော်တော်လေးတော့နာဝိုင်းနေမယ်နောက်ကိုတော့ပြန်တော့ bet ထားသေးတယ် okay ဘာလို့ပြည့်ရောတန့်နေပြီပဲချတဲ့ပွဲတွေထက်စားလို့ရှိရင်တို့ဆက်စင်ဂျန်ဂလာလေးကြီးရတာလေဟမ်ရသားတစ်ခုတော့ပေးတော့ပေးမယ်လို့တင်းနေဗန်နီဂူနီယာခရီးတကောင်လောက်ရတိုင်းဟိုကောင်ဖျဲကြပဲခဲတယ်နော်ကဲတော့ရိုဂျာကြီးကတော့ပုံမှန်ပဲလိန်တော်တော်ကြီးစတောင်းနေပေါ့နော်ညမင်းတိုက်ဒီပွဲကလည်းဂျင်ကခုနဟွာထက်တော့နော်နည်းနည်းလေးပို့ပြီးတော့တောင်းတော့နေနေရှိမယ်လို့ထင်တယ်စီစီထက်တော့ဒီကောင်ဘရက်ကြီးကညဘာလို့ပြည့်အဲ့လိုမျိုးဂျန်ဂလာတွေဖျက်ငုံပြီးရတာတို့ဘာလို့လှုပ်ပြီးလို့ကောင်းလို့Assassin Jungle ကြီးဆော့လို့ရင် Break of Lane ကိုထုတ်ချတာ။ဟဲတကယ်ကောက်တာနော် Fablet ရလိုက်တယ်တိုင်းမစိုးအဲ့ကြောင့်မလို့ GM ကတိုးနေတာ ਉਹ ဒီလား။ဟုတ်တယ်လာကောက်လို့ရအောင်။အဲတိုင်းကလေးကတော့မပေးဘူးတိုင်းတို့နော် AC ပဲ Flicker တွေပါတယ်ခုံပြီးတော့ပဲ Bad Wine နဲ့နောက်မှာတော့ KTC တော့နေတို့ AC ပဲ Back to ပြန် Final နဲ့ပေါ်လာမှာတော့ Go ရှိခွာတော့မယ်နှစ်ကောင်ပေါင်းပြီးတော့ Camera Go ပြန်ပြီးတော့နည်းနည်းလေးလွတ်နေပြီအောက်လမ်းမှာအဂရီလာကြည့်ပေးတော့နိုလန်ပိုင်းရောတော့ဒါပေမဲ့ပေါ်လာမှာတော့ဂိုရှိပါညာရလိုက်တယ်ဆိုတော့လည်းမစိုးပါဘူးရရင်တော့ရတာယူရမှာပဲဆိုတော့တော်တော်လေးခွာကွင်းရသွားနော်ဒါဂိုရှိအနည်းဆုံးအ200လောက်ပဲအနည်းဆုံးကအဲအကုန်ကြီးပါပဲဆိုတော့လည်းကဲကျွန်တော် first start စတော့ကြည့်ရအောင်လေနော်ဆက်စင်းမကောင်ဆိုတော့လည်းတကယ်မလာချမလားဒါဘူး skip ပဲဆော့မလားပေါ့နော်ချက်ကြည့်ရအောင်ကဲ super friend ဒီမှာ blue bet လာတိုက်တာတွေပါပြီးတော့နည်းနည်းတော့ကပေးထားတာလေးလည်းတွေ့ရတယ်ပေါ့နော်ဒါပေမဲ့မချေပြီးနေနေတော့ကင်းကောင် retreat လာတောင်းနေတာSuper friend လည်းတော့ back end နေနေရှိလို့ရှိပေးနေတယ်။နာနာတို့ပါလို့ AC ပဲဥပမာတော့ Tattle တို့ Brack အသွင်းထုတ်လေးပါလေးလှုပ်ထားနေမကင်းကောင်နေနေကတော့ Blue Bug ကတော့ ACC ပဲစားပါလေ Tattle လာယုံပဲဗျ။အဆက်စင်းနှစ်ကောင်တော့လေတိုင် Tattle ပရေကကြည့်လို့ကောင်းပါသေးလား။ဟုတ်တယ်။လာ6ဦးပဲလို့တာ။မှန်နေ။အဲဖဲပြတ်သွားပြီ Super friend ကတိုင်အဲ့လိုနာနာတွေကအဲ့လိုမျိုးတော့တိုင် Visa Gas တွေဆိုစောင်းအတက်လို့ကောင်းလေ။ဟုတ်တယ်။အဲ့လိုအပြက်ဖြတ်သွားတဲ့အကွက်တွေကသိုးတာ Visa တွေတော်တော်ခံရတယ်ဗောနော။ဖိုကာနဲ့ဆော့ရတဲ့ဟာတွေကြတော့လေကဲဖောင်ပြောင်းသွားတယ်เนาะတခါလေတန်းသက်ခံရတာစူပါဖရင့်ကဲဆော်ရမှာတော့တိုင်ဂရီအေးဒီလိုနောက်ဝဲကန်လာတယ်เนาะနောက်မှာဖန်နီကေပဲကတ်သရုံးနဲ့တခါလေပဲတန်းဖြတ်တဲ့နေသားတစ်ခုမှာတော့ဆန်ဖော်နေနဲ့ဖိုင်နန်စ်လိုင်းလေးကိုရိုက်သွားတယ်အဲ့မှာအီတာနယ်ကကျလာတာကဲတီးစီခေါင်းပေါ်ကြီးအဲ့မှာဖန်နီကရီဒီပေါက်ခွင့်ရအောင်ဝင်နောက်မှာတိုင်ဂရီအင်ပလိုရှင်းဖန်နီကေပဲကြာမှာတော့ကျော်ဟီရိုကီကတော့နှာခေါင်းတော့ပြီးထိုင်တယ်ဦးနေပါကတတဲတကောင်တို့ကတော့ Hurricane တကောင်ပြီးလဲဒါလည်းကျွန်တော်တို့တွေဘယ်လိုပြောမလဲ Nolan ပိုင်းတဲ့ damage ကတော်တော်လေးနာလို့ပြသည်လားကဲရှိုးတော့မဆိုးပါဘူးเนาะတတဲပြီးလိုက်ရဆိုမြေ Hurricane ပါညာပြန်ရနဲ့ရှင်းပြတယ်ဆင်တော့ပြေပါတယ်အောက်ကလူကြီးတက်ဖို့ကတော့မလွယ်တဲ့နောက်မှာတော့ Jungle ပဲစားပြီးတော့ညတစ်ပတ် Panic Duty လဲအင်တစ်ခေါက်တော့ပြန်လိုက်ပါတယ် Window က first side ကဲတော့ရှင်းပြတယ် Panic နဲ့ Sanji ဖန်နီကေဘကတ်တော့တန်ပိုင်းနိုင်အောင်အေးကေဘတချောင်းဆွဲပြီးတာနဲ့ဆန်ချီတော်တော်မဲ့သွားတယ်နော်။တိုင်းနောက်ပိုင်းအဲ့လိုမျိုးလေးကောက်နိုင်တော့မစိုးဘူး။တိုင်းကေရာအဲလိမ့်မှာတော့ကျွန်တော်တို့ဘာမှဘန်နီကူတီလေးကိုဖန်နီနည်းနည်းသွားပိုင်းပေးလိုက်ရင်တော့မစိုးဘူး။တိုင်းကေရာနဲ့ဆိုရင်နှစ်ကောင်ပေါင်းတဲ့တော့ပြတ်လောက်တယ်။ဘက်ကပေးရင်တော့မသိဘူးရူဘီတို့ဘာတို့ကပြတ်တယ်။သူကဟိုဖန်နီဘလူးဘက်စားမှာပါညာနဲ့နော်။ပြန်ဆန်းအောင်မှာနဲ့ဂိုးလင်းကတော့ကမ်းပြုတ်အောင်မယ်လို့တော့မထင်ဘူး။အဲ့ဒါရဲ့နတ်မန်နေတော့တိုင်းဘလူးဘက်ကနတ်မန်နေ။နှစ်ကောင်လုံးအဆက်စင်းနှစ်ကောင်လုံးနတ်မန်နေ။ဟိုဟီရိုကေက 3-1 တတရထားတာလေးပဲဆိုတော့နောက်ကတော့ရင်းကြီးမကွာဘူ
ညပွဲရကြည့်လို့ကောင်းနေစေပဲဗောနော။အောင်လဲမလဲဘန်နီကူတီအဆင်ပြေတယ်ဗျ။ခုနကတော့ကေရာရတင်တာဒီလားတတယ်လေးဟုတ်ကောင်စူပါဖရင့်လောက်သွားတော့ဒီကောင်။ဣဒါနေကဲချလိုက်တာကဲတီးစီကောင်းပေါ်ကြီး။ဟောဖန်ကြီးကလည်းကောင်းပါတယ်ဝမ်းနဲ့ရီနဲ့တွဲပေါက်သွားတာဆိုတော့ပေါ်လဲဘာညာတစ်ချက်သွားကြည့်မလားလဲလမ်းမှာပဲနည်းနည်းလေးဂန်းကြည့်မယ်နေတူရဒီနာနာကိုသူတို့ချောင်းနေတော့မယ်လုံးတော့မလုံးတော့ဘူးအောင်လမ်းကလည်းကေရာနေနဲ့သူခရီးစားရင်တော့အဆင်ပြေတဲ့ပုံစံမျိုးလေးပေါ့နော်ကျွန်တော်ခြေပြီးတော့ဘာလို့ရောက်နေတာလေးတော့တိတော့တိလောက်တယ်ဗျာယာဆိုအောင်လမ်းအစီပဲကေရာဖီဇီကယ်ဘာညာထုပြီးလေးပါလေးစားပုံမှန်တိုင်းလေးပဲရိုးထားတယ်ပေါ့နော်ဆိုအဲ့မှာလည်းအပေါ်ထမ်းမှာအပေါ်လမ်းမှာလည်းဘရက်ကအဆင်ပြေရူဘီအိုင်အော်ဖန်နဲ့တိုင်ဂရီကိုဖျက်နေနေတာဒီကမှာတော့ပြတ်သွားလားไทเกอร์เนี่ยเนี่ยไม่เตียวอูอะแล้วอกုံชุบกုံတော့มาเว้ยနောက်ဆုံးก็แล้ว JP นี่တော့เปลี่ยนก้าวพูတော့ရှိတယ်ဆိုပေမဲ့လဲแกတီးစီနေနဲ့เตียမလို့ပဲဗျာဘယ်သူမှလည်းမရလဲဟာတတေတော့ရလိုက်မယ်ထင်တယ်တတေလေးလောက်ပါလားไทရီထီကလည်းမရှိဘူးဆိုတော့လဲယာဆိုတော့လုံးတော့မလုံးတော့ပါဘူးဟောတိုက်တကယ်ဆိုတော့အဲ့နေရာကြီးကပြန်ရတင်တာတော့ဟီရိုကီကအဲတော့ဒီဘက်နာနာနဲ့ဖြတ်တဲ့ဟာလွယ်တယ်တော့အဲ့လိုမျိုးไทเกอร์တွေပါရဆာမခံနိုင်ဘူးဆိုတော့တော့ဘိုင်းကြီးကတော့ပုံပြီးတတိထားလာတော့မှာဆိုတော့ online အနေနဲ့သူတို့ family line အနေနဲ့ကတော့ဒီအားလီမှာခြာရသင့်တာတော့အခုဆို hiyoki တကောင်လုံးနဲ့ငြိမ်နေတာကြီးကအဲကုတ်ဖွင့်ရေးကောင်းဖြစ်သွားနိုင်တယ်ဗျအပေါ်လမ်းမှာတော့ကျော်ရီအားလုံးကတကောင်နေပဲဆိုခုလောတယ်တတဲတော့ပြန်လာပြီကေရာလည်းအောင်လမ်းမှာတွေးတော့နည်းနည်းနင်းနေတယ်နော်ကောင်လေးတတဲပတဲမှာ5 vs 5ခြာလာတယ်ဒီတတဲပတဲကကဲတော့ကျွန်တော်တို့ရင်ခုန်စရာတွေမြင်လာမယ်ပတဲလေးတခုမြန်လာပါဘောနော်ရူဘီရယ်ဖန်တပတ်မှာနာနာမိုလီနာဘလစ်နဲ့ဆိုတကောင်တော့ကတော့ပြတ်တယ်တိုင်ဂရီမှာတော့ implosion ရှိတယ် flicker ready ပဲဘာမှမလဲဘန်နီကူတီနေနဲ့ပြန်ပတ်လိုက်တယ်မဟုတ်ပါမှာ rapper ကတော့စားတော့စားခံလိုက်ရပြီဗျာဆိုတော့ nolan နေနဲ့ rapper လေးတော့ရလိုက်တယ်ပေါ့နော် fan နေနဲ့အဲ့ချိန်မှာအင်ခဏပြန်ဝိုင်းတယ်နောက်မှာ ruby တော့အပါခေါ်လိုက်တယ် ruby အပေါ်မှာ spray တွေအကုန်ဝိုင်းသုံးတယ်ပြတ်သွားပြီကျွန်တော်မှ dino wagon ကောင်းကိုထွေးတော့ internet gap မှာခြာနိုင်တယ်နောက်ဆုံးမှာ tartel brand bay အောင်ယူသွားပေးနေတယ် hero ကနှစ်ကောင်တော့ရလိုက်တာအဲ့မှာ fan ကပဲကတ်စလုံးနဲ့ kd သီးကိုမထက်လှုပ်ချင်နေနေပဲဒီလိုကင်းနှကောင်တတဲ့တကောင်တန်နေအမလဲလမ်းမှာနောက်ထပ် first tower လုံးယူပြီးတော့ကြိုးစားနေနေမနောက်မလဲစန်ကြီးပြန်ပတ်သွားပြီ only philippine ရုတ်တရက်ဖြစ်ပေါ်လာတဲ့ဘတ်တယ်မှာအရန်ကိုစော့တက်နေတာဗျာဒီလားသူတို့ကအဲဟုတ်တယ်နောက်တစ်ပတ်ဘန်နီကူတီကလည်းသူတာဝါချိုးပေးတဲ့ဘိုင်းမယူစီချက်လိုက်ကာတီးကြီးကနည်းနည်းလေးဝေးနေရလဲပါတယ်နော်ဒီပတ်ကွဲကွဲနေတာကြီးကမမီတော့ဘူးအဲဟီးရိုးတွေကကွဲနေတာဒီလားလိုမျိုးဟုတ်တယ်ကဲအဲ့တော့တော့ကွင်းကောင်းကောင်းတုံးချသွားရင်လည်းပဲ only ကျွန်တော်ဒီတတဲ5မှာတော့တော်တော်ကြီးအခွင့်ရရပါပြီလားအဲဆိုင်တာဝါတွေပဲရလိုက်တာညလေလန်းတာဝါရလိုက်တာဆိုင်လိန်တွေကတော့တာဝါလေးတွေပြန်တော့ယူအောင်မယ်ပေါ့နော်ဆိုင်မှာတော့ဘောလုံးကလည်းဆန်ဖုန်အနေနဲ့ခရီးပါတယ်ရှင်းနေတယ်ဒီတော့နာဝဲကနေငုံလာတဲ့ကွက်ကြီးကလည်းလာတော့ဟုတ်တယ်ပြီးတော့တိုက်ဂရယ်ရောဆိုတော့တော့ရူဘီလေးအရင်ဖြတ်လိုက်တာတော့ကောင်းတော့ကောင်းပါတယ်ရူဘီဒီစီပဲပြီးတော့လည်းမဆိုးဘူးဆန်တာနဲ့နနာစပိုက်ဒမ်းမင်းနေတယ်တကောင်းပြောင်းနေဆိုတော့ဘောလုံးကတော့ရောဂျာအနေနဲ့တော့ဆေးဖြောင်းတော့နေနေစေပဲခြုံနေပါရဲတော့သူလန်းတော့စစ်နေတယ်ပေါ့နော်いやဘယ်သူမှတော့မရှိတော့ပါဖန်နီဘတ်နတ်မန်နေနော်ဖန်နီပုံမှန်ဆိုဖန်နီဘတ်တွေပါလေဝင်တိုက်တင်တိုက်ထားရမှာဒီလားကဲပေါ်လန်ပေါ်လန်ဒိုင်ဂရီအင်ပလိုရှင်ရူဘီယိုပဲကျွန်တော်တို့ဖြတ်တာရအောင်ရောပါလာသေးတယ်လို့အဲ့ရူဘီမရှိရင်ဒီစေးပဲရတိုင်ဖန်နီကကြောက်စရာမလိုဘူးဒီလားအဲ့တပေါက်ရှိတယ်ရောဂျာတို့ဖန်နီတို့အဲ့ရူဘီမရှိတဲ့အချိန်ဆိုတော့ကောင်နဲ့စောင်းရမ်းပါတယ်ဆိုင်တော့ကောင်နဲ့ဟုတ်တယ်ဒါပေမဲ့အားလုံးတော့ရှိပါသေးတယ်ဆန်ဖော့စပယ်တော့နည်းနည်းတတိထားအောင်ပဲဖန်နီကနိုင်အဲ့ဒါလေအရန်တီချာတီတီချာရိုက်နိုင်မှာပါဖိုင်နယ်စလိုက်တွေပါတွေကဖြစ်နေတော့အဲ့ဆန်ဖော်ရဲ့ဒီဟိုဟာရောအေးဆန်ဖော်ရဲ့ဆန်ဖော်ရဲ့ဒါကြောရေအားလုံး JP ရဲ့ Ruby ရောတိုင်ဂရီရဲ့ Standard ခန်းမှာခန်းမဲ့ဟီးရိုးတွေဖြစ်နေတာဗျာဒီလားဟုတ်တယ်ခုနကလေ surprise မို့လို့ပါပုံမှန်ဆိုလို့ရှိရင် Ruby ရဲ့2နဲ့ပြန်ဖြေလို့ရဖန်နီက test point ညံသွားလို့အဲမင်းတိုက်ဂရီရဖမ်းရင်ဖမ်းတိုက်ဂရီရမဖမ်းရင်လည်းဂျေဘီတော့ဖမ်းရမှာဂျေဘီဖမ်းရင်ဖမ်းဂျေဘီမဖမ်းရင်လည်းတိုက်ဂရီရဖမ်းရမှာကဲတိုက်ခြုံထဲမှာရှိတယ်ဘာလို့မှလဲဖလစ်ကတော့မရှိဘူးအင်ပလိုရှင်းတော့ရှိပါတယ်တိတော့တိသွားပြီပေါ့နော် first lock Nolan အောင်လန်းသွားလို့တော့မရောဘူးနော်ကဲတီးစီနေနေလား identity bar ဖတ်တယ်ဆိုပေမဲ့သူကောင်ကကျွန်တော်တို့ဘယ်လိုပြောလဲဘတ်တင်မှာအရင်ကြီးပိုင်းခွင့်ရမနေသေးတော့ hero ကနှစ်ကောင်ရလာတာသူအဆင်ပြေလို့ပြောလို့ရတယ်ဖန်နီရော100ပေါ်လမ်းမှာတော့ရောဂျာနေနဲ့ဖန်နေသေးပဲကဲရောဘယ်လိုလုပ်မလဲအေးရူဘီ JP ဒါနဲ့ကတည်းကချခံလိုက်ရတော့နော်အဲ့ကောင်တကယ်ပါအနေများနေလိုက်ပြီအဲ့
JP လေး performance ကတော့ဒါဒီတက်ပိုကောင်းတယ်မဆိုဘူးဒီလားဒီအဲကူမှာဟုတ်တယ်ကဲဆိုတော့ law ရစတော့လုံနေပြီပေါ့နော်ဆိုတော့အဲကူနေနဲ့ချတော့ချမှာဒီ law plain ပေးလို့ရမြာ funny အောက်မှာရှီမန်းတော့တိရတိသွားပြီဆိုပေမဲ့လုံပေးလို့ကမရသေးဘူး no restart ချအောင်ဆိုရစားကြည့်မလား funny ဘန်တော့တဲ့တိုင်မှာချရင်ရောဒါကြီးအဲ့ဒီတိုင်မှာလေသူတို့တိတော့မသိဘူးအဲ့နောက်မရောက်သေးတာအမ်ဖန်နီလာပြီသားကြီးအော်လမ်းမှာလေခရီးပါတယ်နည်းနည်းစီးနေတော့ကြာပရက်ရှာကတော့ပြီတာတော့အမှန်ပဲဟိုမှာတိုက်ရီရပတ်နေတဲ့အကွက်လေးကလှတယ် bro တုံးမှာလားလို့တက်ကြရအပြောက်ကြီးနော်ကွန်စီနဲ့လာမှာတိုက်ရီရပူသချင်းကြီးကလှတယ်ပြေးစုလိုက်လို့ရတော့ဟမ်ကုံထဲမှာရှီမန်းတော့တိတယ်ရောင်းအေးခြုံထဲမှာကုံတော့စုနေတာလို့ကုံစီးဖြောက်တယ်တိုင်အင်ဘလို့ရှင်ဟောတိုင်ရာနေတယ်တိုင်နှစ်ကုံပါလာတာအဲ့မှာတော့အီတာနက်ကနေပါလေချတာလေးတော့ကုံဘောကမစ္စတာမစ္စတိုင်းနဲ့ကဲတီးသီးနဲ့ရောဂျာလိုက်ကုန်းနဲ့တန်ခံရတော့ပြီးတော့ပြီးသွားသေးပြီဟိုးမှာမှလည်းဒီရိုနောဝဲကန်နဲ့ဆန်ဖော့တင်မလို့ပဲကျော်တမမှာတော့ဖန်နီနဲ့ရီရီလာပေါ့မယ်ရူဘီကလော့ရိုက်တဲ့တန်နဲ့ပြတ်သွားတာပါတဲ့အဲ့မှာလည်းတစ်ဖက်မှာတော့ကဲရာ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 ဆန်ဖော့တတ်တာခံလိုက်နေတယ်ဘာလို့ဆန်ဖော့သူပြန်တင်မဲ့နေတာတခုမှာတော့ဘတ်ထားပါသေးတယ် JP နဲ့ကျွန်တော်လဲလိုက်ရတာကဲရာကြီးလို့ဟောခုနကတော့တကယ်ဆိုတိုက်ဂရီဆွဲမခေါ်လာသိရင်သိလား implosion လေးပဲပေးထားမှာဟောအီတာနက်ကချတဲ့နေရာနဲ့ဆွဲခေါ်လိုက်တာနဲ့ကအချိန်စာမိမှာတိုင်းမလွဲသွားတာ။ဒါတိုင်းမလွဲသွားတာ။တကယ်တော့တိုင်းဟိုတယောက်နဲ့တယောက်စကားရန်ကြီးပြောနေရမလို့ဆိုနေတာ။ Super Friend နေနဲ့ဆွဲခေါ်လာမယ့်နေရာကိုချတင်နေရော။ဟုတ်တယ်။ကဲတော့တိုင်းကိုလည်းဆွဲခေါ်လာလိုက်တော့အမှဖေဖိုဖရဲတွေဖြစ်ပြီးတော့တေးရမယ့်ကောင်တွေမတေးသွားဘူး။အထူးသဖြင့်ကာတီးစီးပေါ့နော်။ကာတီးစီးစောသီးပြတ်သွားလိုက်လို့ရှိရင်တော့ Roger လည်းအဲ့လောက်ကြီးတွေးရောက်နေမှာမဟုတ်ဘူး။ဘူက Roger တွေးနေနေရာနဲ့ Roger တတ်ခံလိုက်ရတာဆိုတော့ဟုတ်ရောလိုက်ကောင်းတယ်တက်ကွဲလာတာကောင်းတယ်ဆိုပေမဲ့เนาะစပယ်တိုင်းမင်းတွေလွဲသွားတာအဓိကပြဿနာကိုယ်စီအဖြောက်ပြန်တယ်တခါလေးတန်းဆိုတာနှစ်ကောင်းပါလာတာပါလာတယ်ထဲမှာချန်ကလာကြီးအဲ့လိုခွင့်ရင်းမျိုးထက်ရဖို့မလွယ်တော့ဘူးဗလန်ဒီလားဟုတ်လွယ်ဦးကိုယ်လည်းသတိထားရတော့မှအစတိရထင်တာမတိဘူးကြံတကောင်းမှအေးလို့တော့အဲ့ချုံနဲ့မတိုင်မဲ့ surprise ဆိုပြီးဝင်စုလိုက်တော့၄កောင်လုံးပါလာမယ်အကွက်ကြီးရတာကြီးကဟုတ်တယ်အဲဒါမဲ့လေရန်စိုးစိုးဝါးကြီးတော့ဖြစ်မသွားဘူးဗျာဒီလားရန်စိုးစိုးဝါးကြီးတော့ဖြစ်မသွားဘူးအဲကိုကသူတို့အဲ့လိုမျိုးမတေဝါဘူးဆိုတာတိလိုက်တဲ့နောက်ပိုင်းမှာချက်ချင်းဆိုလို့ဟန်နဲ့ပြန်လှုပ်လိုက်တယ်သူတို့တွေအဲဟိုကောင်းအိမ်ပြန်တော့မယ်နာနာအဲမှာတော့လှုပ်ပြန်လိုက်တော့ကောင်းပါလေစပယ်တစ်ခွက်ရလိုက်ပြီဘာဖရင်းစ်ဒီဒါနဲ့ဂယ်လီကတော့ပြီးတော့ပြီးသွားနေမှာနာနာအနေနဲ့အိမ်တော့ပြန်တော့လာအောင်မယ်ဒီဘက်မှာလည်းဖန်နီလာအောင်မယ်နိုလန်လာအောင်မယ်လေလန်ခရီးပါရှင်နိုလန်ဝင်ပိုင်းဖန်နီဒီတော့မတည်ပါဘူးရောဂျာလိုက်ကုန်သေးတယ်နော်ဒါတော့အနေနဲ့များလိုက်တာတကောပျူရီဖိုင်းတော့ရှိတယ်ဒါကြီးဒီလားအဲ့ဒီကတိုင်ဂရီအင်ပလိုရှင်တကောင်းနေပဲနောက်မှာ JP အနေနဲ့တော့ဆွဲတော့ခံလာပြီမလဲပါတော့ပါတော့ဒီတော့ဝက်က3កောင်တော့ပဲဒါပေမဲ့နောက်မှာကျွန်တော်တို့စူပါဖရင်းကအီတာနက်ကမရသေးလို့ခုနကနေရာမှာအီတာနက်ကကျဲချလိုက် JP တည်လောက်တယ်အနေနဲ့ဟုတ်တယ်ကဲဆိုတော့စပယ်ကြီးရောပြန်ဆောင်ပါအဲ့ချိန်မှာအဲကိုနည်းနည်းလောက်ချကြည့်မလားသူတို့ကစပယ်ကုန်ရှိသေးတယ်စပယ်ရှိသေးတယ်တိုင်ဂရီအင်ပလိုရှင်မရှိတဲ့အချိန်အကောင်းဆုံးပဲချလို့อ่ะโอ้เนาะกาดีซี่อ่ะဒီဘက်မှာโรเจอร์တကောင်လုံးနဲ့ဒါမဲ့ပေးခံနေရတာရင်ခုတော့တော်ကြီးကြာနေပြီเนาะတော့ရင်ခုနေရမူးမန့်နေဒါတော့ first law second law လို့ပဲထားမှာတော့လောကလောကဝါယုံဖြစ်နေပြီသားတို့တကယ်မလောက်စရာရှိတယ် UBI offense ကျော် Jim Flick ကတော့ခုံပြေးသွားသေးတယ်ဒီဘရော့ကဂျန်ဂလာမဟုတ်တော့လေပြေးရတာမိုက်တယ်အဲ့မှာ Roger နောက်တော့ကျွန်တော်တို့မဆန်ဖို့ပြေးကတ်နေနေလားဒီမှာ finance line လေးကိုရိုက်ချလိုက်သေးတယ်နောက်မှာတော့ Tiger Implosion တကောင်းတယ်မနောက်မှာ Internet ကွက်တီပဲခြားတယ်နောက်မှာ JP Imported အော်မရှိတော့အဲ့မှာ Fanny K ပဲထောက်ဝင်လိုက်နေမှာနောက်မှာ Sanji ပဲတေးမလို့ပဲ Roger like a boss ထက်လိုက်သွားနေမှာအကုန်လုံးရိုက်ခွဲနေတယ် Kera Fanny K ပဲတော့ပြီးသွားတယ်မှာသူတိုင်းလည်းပြန်သေးသွားနောက်မှာ Kera who for like a boss Kadizi ထကြဝိုင်းနေပြီးတော့ကေး၄កောင်းတင်ဆုံးသွားတယ် Echo ကျွန်တော်တို့မှာတကောင်းတယ်ပဲကျွန်တော်ဆန်ဖော့အနေနဲ့အလဲလားမတရားတဲ့ defend လို့ရပါအောင်မလားကျွန်တော်တခါတည်းမှာတန်အံ့မှုတော့ကြိုးစားတော့မှာ only second 15 second ချိန်ရတယ် bro မိနစ် second 40လောက်ကျရင်တောက်နောက်တစ်ခရီးတော့ထွက်ထွက်လာတော့မှာကျွန်တော်ဒီဘက်မှာ super friend internet gacha ဆန်ဖော့ finance လေးပဲဖြတ်ရလိုက်ပြီမှာဟိုမှာ camera အနေနဲ့နောက်ဆုံးမှာ crystal သတို့ကိုမျက်လုံးထဲမှာမြင်နေရင်းနဲ့ပဲတဲချိုးွားခဲ့တယ်ပြီ 2-0 only philippines သူရဲ့နိုင်ပွဲတွေတော့ဆက်နေတော့မယ်တကယ် top 3လို့ပြောလို့ရတဲ့AB brand နဲ့ Echo နဲ့ကိုလေ 2D ဆိုတဲ့ claim suit ကြီးနဲ့ကိုကြိတ်သွားတာဘလို့လေဟောတိုင် only ကြီးအဲ့တော့ကောင်းနေမှာတော့ champion suit ပေးလိုက်ပါတော့လို့နော်ကဲဘလနာလို့ရပြီဘလနာជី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 ဘလို့ជីជី